ဒီနေ့ကျွန်တော်တို့ဆရာကြီးဖော်ယူပြတဲ့အားလုံးမင်္ဂလာပါအစာလဲစီစီလေးအစာဆိုတဲ့ကဏ္ဍအနေပြောလာတာဒီကနေ့ကတော့အများကိုစားပြုလို့ပြောလာတဲ့တမိမတ်မေဦးအသက်46နှစ်ကသူ့ရဲ့သွေးဆုံးကိန်းရောဂါအကြောင်းကိုဆရာယူမေးထားပါတယ်ဆရာရဲ့ဒီမေးခွန်းကိုတော့အားလုံးအတွက်ချုံငုံမြအောင်ကြိုးစားပြီးဖြေကြားပေးခြင်းပါတယ် ဟုတ်ပြီမမေကြီးတမိဒီလိုရာတီသွေးဆုံးနေဆွဲနေရာမှာပုံစံသုံးမျိုးရှိတယ်တမိရဲ့နံပါတ်1ကအဲ့ဒီသွေးဆုံးတဲ့အခါမှာတိကနေရက်သွားတယ်ဆိုတာကတမျိုးတမိအဲ့ဒီတိကနေရက်သွားတယ်ဆိုပုံစံမျိုးနောက်ပုံစံတမျိုးကသွန်နေဆွဲပုံစံတမျိုးဒါနှစ်မျိုးနောက်နံပါတ်3ကတော့လာချာချာပြီးတော့မှရက်သွားတယ်တမိအဲ့ဒီသုံးခုနဲ့ပုံစံတစ်ဖြစ်တဲ့ တိကနေရက်သွားတဲ့နေနေခဲ့တော့ငါသွားတော့မယ်ဆိုတာမျိုးလို့ရက်သွားတာဟာလဲအန္တရာယ်ရှိပါတယ်နောင်သောအခါသွေးမြင့်လေးမြင့်စွာဖြစ်တတ်ပါတယ်။တွန်ပြီးတော့စုံတဲ့သူကြတော့လည်းပဲပြန်ပြီးနလန်ကိုမထူတော့ဘဲနဲ့ဟဲတခါတည်းကိုခိုတော့ကဥပရိယတမျိုးအခုတော့ဖြင့်သွေးဆုံးကင်လိုက်တာကျွန်းဆုပ်ပြတဲ့တည်းစီလိုပဲလို့ပြောတယ်တမီးရဲ့။ဟုတ်ပြီတမီးအဲ့ဒီမှာလဲလေကျွန်းဆုပ်ပြတဲ့တည်းစီဆ
ဲ့သွေးဆုံးကင်ပြီဆိုရင်သွေးဆုံးတော့မဲ့အမျိုးသမီးများရဲ့လက္ခဏာသုံးခုဆရာကြီးပြောချင်ပါတယ်တစ်ကပူတုံချမ်းတုံဆိုတဲ့စကားနားလည်ရပါမယ်ပုံမှန်လူကချမ်းနေချိန်မှာကိုကရက်ခတ်နေခြင်းတယ်ပုံမှန်သူကအိုက်နေချိန်မှာကိုကအနှွေးတယ်နေခြင်းတယ်အဲသွေးဆုံးမဲ့သူရဲ့လက္ခဏာနှစ်စိုးရိမ်စိတ်ဒီအားငယ်စိတ်ဒီစိတ်တကြစိတ်ဒီဝမ်းနည်းစိတ်ဒီပေါ်လာရင်အဲ့ဒါသွေးဆုံးကနေရဲ့လက္ခဏာပါပဲသူအသားအရည်တွေပြောင်းလာတယ်ဖောတတ်ရောင်တတ်အန်တတ်တယ်နောက်တစ်ခုကကိုယ်ပေါ်မှာမှဲ့အနီတို့တင်းဒိတ်တို့ကြာစုတို့အတဘိုးတို့ထွက်လာတတ်တယ်နောက်ဆုံးအချက်ကတော့သိထင်ရှားတဲ့သွေးဆုံးကနေပြီဆိုရင်ရှေးကအဖြစ်လေးတွေပြန်ပြောရင်စီယာဘတ်ကုန်းပြောနေတယ်အခုလောလောဆယ်တော်ရည်ကြီးကြိမ်ပြီးတော့ပြောလို့ရှာလို့ရှာမျက်မှန်ကြီးတက်ထားပြီးမျက်မှန်ပြောလို့ရှာလို့ရှာဒါဖြင့်အဲ့လိုသွေးဆုံးတာအတွက်ကာကွယ်ပီးသားဖြစ်ကုသပီးသားဖြစ်အောင်ဘာတွေစားရမှာလဲဆိုတာလေးဆရာကြီးပြောခြင်းပါလေဟုတ်ပြီအဲ့ဒီမှာစားရမှာ ਨੇ ရှောင်ရမှာကိုတွေးပြီးပြောခြင်း ਨੇ ဖန်ချိုတွေကိုရှောင်ရတယ်ဖန်ချိုတွေဆိုတာဘယ်လိုအားလဲလို့မေးရင်ဇီးသီးတို့မာလကာသီးတို့တညင်းသီးတို့ဂွေးချိုသီးတို့ရေရှိကန်အစာတို့အဲ့ဒီလိုအစာတွေဓာတုပစ္စည်းပါတဲ့အစာတွေကိုဒီရွယ်မှာတက်တက်ရက်ရက်လေး ਨੇ သွေးမဆုံးမီတနှစ်နှစ်လောက်ကြိုးပြီးတော့ရှောင်ထားတင်ပါတယ်အဲ့လိုရှောင်တဲ့အချိန်မှာဘု து စားမလဲလို့မေးရင်အခါရဲ့အပွင့်လေးများကိုမှန်မှန်စားသုံးသင့်ပါတယ်ခါတဲ့အပွင့်ဆိုတာမတိလို့သာကြော်ကြတာဖော်စားခြင်းရင်စက်နေရသည်ရှိတယ်စက်နေရသည်ဘာကြောင့်ရှိလဲလို့မေးရင်စောင်းရသည်မှာပွင့်လာတဲ့မလွှားပွင့်ဖက်တန်းပွင့်ဂွေးတော့ပွင့်အဲ့လိုအပွင့်လေးတွေဧကရေပွင့်ငရမ်းဘ ᱹ ူပွင့်အဲ့လိုအပွင့်လေးတွေအချောက်လှမ်းထားပြီးနှစ်ပေါက်သုံးနိုင်ပါတယ်လို့ပြောချင်ပါတယ်အဖန်ကိုရှောင်အခါအပွင့်လေးတွေကိုမှန်မှန်စားရရာတီသွေးဆုံးတာတိတ်ဆိတ်ချရတယ်တသက်ရည်နဲ့ကိုတခါတည်းကိုမိုးဦးသေးတဲ့သူအပြူလေးနဲ့တူမှာပါနောက်တစ်ချက်ကရာတီသွေးမှန်သားလို့ရင်မှန်တယ်ဒါမဲ့သတိထားပါကြံသွားတာဘာကြောင့်ကြံသွားလဲလို့မေးရင်နောက်ဆုံးရက်လောက်ကြာလို့ရှိရင်တိတိတတ်တိုင်းနဲ့ခေါင်းလျှော်ချလိုက်တာပါပဲဘာကြောင့်လဲဆိုရင်နောက်နေ့မှပွေလန်းသဖြင့်ရှိရသော်လည်းကောင်းသွားစရာလည်းဆက်ရှိရသော်လည်းကောင်းကြာရှည်စိတ်မစင်းရကြံသွားခေါင်းလျှော်ချတယ်အဲ့ဒီအရွယ်ရလာတဲ့40ကျော်50တွေဟာခေါင်းလျှော်မတက်ထားကြအောင်သွေးဆုံးကင်တာလည်းပဲရာနှုန်းတော်တော်များပါတယ်နောက်တစ်ချက်ကတော့ရာသီပေါ်ချိန်မှာစိတ်အပင်ပန်းခံတယ်နော်တွေးလိုက်လို့ရှိရင်မအေးတာတွေတွေးတယ်တွေးသမျှဆွေးနေရတယ်အဲ့ဒီစိတ်ကဖြည်စည်းမှုရုပ်ပိုင်းဆိုင်ရာမှာအလေးအပင်ကိုငယ်စင်ရလို့ခါကုန်းပြီးတော့ညှစ်မတာတို့နော်တွန်းတာတို့ကိုသွေးဆုံးချိန်မှာအထူးရှောင်ရပါမယ်အေးဒါဆိုလို့ရှိရင်ခုနတုန်းကအခါအပွင့်လေးတွေကိုတုတ်စားသလိုအဲ့ဒီပြုတ်စားသလိုသို့မဟုတ်ဟင်းကြီးချက်စားသလိုအနည်းဆုံးချင်းချက်စားလဲတယ်ဥမာကဏ္ဍဖောရွက်လို့ဆိုရင်ချင်းလေးချက်စားရင်သိပ်ကောင်းတာဒါဖြင့်ဗားလေးဆောင်ရွက်ဖို့ကောင်းသေးလေလို့မင်းရင်ဒီရွယ်မှာတင့်တင့်နဲ့လေးကျင်ကန်လေးတခုမျှတာတဲ့လေးကျင်ကန်လေးဆောင်ရွက်တင်ပါလေချွေးလေးဆို့လာမယ်ရေချိုးကနေမမှန်လို့တင်ပါလေလမ်းလေးလျှောက်ပေးမယ်သိပ်ကောင်းတဲ့အသက်ရှူလို့လည်းရတယ်အဲ့ဒီလိုတင့်တင့်မျှတာတဲ့လေးကျင်ကန်လေးလည်းမမှန်လို့မယ်အခုဆရာကြီးအကြံပေးခဲ့တဲ့တင်ပြချက်လေးတွေကိုဆောင်ရွက်မယ်ဆိုရင်တော့ကျမ်းမာခြင်းနဲ့ညီညွတ်လာပါလိမ့်မယ်လို့ဆရာကြီးကူညီလမ်းညွှန်ပြောကြရင်ညီကုန်းချိုးလိုက်ပါတယ်
အားလုံးကိုကျေးဇူးတင်ပါတယ်လောင်လဒီယာစီမုတ်လောင်လဒီယာစီမုတ်နိုင်တဲ့1ကောလဲ1ကောအမှန်ကန်ခါကံဖောင်းကွတ်กว่าကံလျို့ကံဖောင်းဆမ်လွတ်ထော့แห้งကံဖောင်းဆမ်ခမ်လွန်းစေကွတ်ဆဲနေခါအော်ဆိုင်ไงမန်တဲ့ကံไมကံကတ်ဆန်ไซပิวနื้อหนังเรียกไล่หลงลืมง่ายซื้อในค่ะอ๋ออันหลูไลเวเตอายาสาผาดซิมมักขอมักกะมักถึงยังมักกอกตั้งกินอันเอาทาตาตู้เฮ็ดไว้ให้ไว้ข้าวหึงไลผักโวนหมอกเลิงกะซื้อในค่ะอ๋อย่าก่อป้อสายโหก่อหลูไลฟังสติค่ะอ๋ออย่าไปวนลองข้องคำใส่ค่ะอย่าไปย่องอันนักหนาค่ะหลูไลเฮ็ดลองตึงหนึ่งเด้อค่ะอ๋อให้พี่น้องเขาเขาตั้งเซ็งอยู่ลีมอนเซอร์กูเขายามเสกกำค่ะ